အခုလည်းတလောင်းကြီးမှာပွဲတက်တွေရှိရဲ၊ကြောင်ညာရိုက်တွေရှိရဲ။အာဒီတော့ကားရိုက်တွေပေါ့နော်။ဇညွန်းနေဖက်နေ။ဒီဒီနေ့မှာတော့ညီမတို့အများနဲ့တော့ဒီတိုင်းပါပဲ။ညီမတို့ကတော့ဟိုဘယ်နေ့ပေါ့နော်။အဲ့လိုမျိုးကြီးတော့တတ်မှတ်ထားမျိုးတော့မရှိပါဘူး။အလုံးနဲ့ပဲဖြတ်တန်းပြတာများပါတယ်ဟုတ်။အလုံးနဲ့ပါပဲ။နှစ်တိုင်းကလည်းအလုံးနဲ့ပါမရှိခဲ့ပါဘူး။အဲ့ဒါကြီးကဟိုညီမကတော့အရင်ကြီးတော့စိတ်ထဲမှာအရင် heavy မထားဘူးလေနော်။ Valentine Day ဆိုတာချစ်သူများနေ့ဆိုတာချစ်သူတွေရဲ့နေ့သူနေ့မြတ်လေးပေါ့နော်။ဒါကတော့သူတို့တတ်မှတ်ထားရင်လေဆိုတော့ညီမတို့ကတော့ဒီနေ့ကိုတိတ်ပြီးတော့ထရီထူးထူးတော့မရှိပါဘူး။ကောင်းပါရဲ့အားမကြပါဘူးချစ်စရာလေးလို့မြင်ပါတယ်။ညီမခိုင်းကြပေါ့နော်။သူတို့နဲ့ပဲအဲ့လိုမျိုးရေးလားလားပေါ့။အဲ့လိုမျိုးတို့ပြောရဲဆိုရဲအဲ့လိုမျိုးမတွေ့ပြည့်တော့မှဗီဒီယိုကောပြောပြီးတော့ဇာတ်ရိုက်အများကြီးပြောပြကြတာဆိုတော့လေအဲ့လိုဆိုတော့ထရီ2တော့မရှိပါဘူးဟုတ်ရှိရဲအများကြီးရှိရဲသူပလန်ထားရလဲရှိရဲအာအဓိကဝိုင်းလင်းလေးကသူကအလုပ်ညီမတို့ကဒီဘယ်လိုပြောမလဲအဲ့တခြားကိစ္စရဲမမောကိစ္စတိုင်းကိုနှစ်ယောက်သားရင်ဖွင့်နေတိုင်မင်းနေဆိုတော့လေစုတူကောင်းပွဲဖြစ်နေတဲ့အခါကျတော့သူ့လုပ်တွေလည်းညီမတို့တိုင်မင်းနေအာတချို့ MTV တွေဆိုလဲအာဒီလိုလေးရိုက်ချင်နေဆိုရင်အဲ့လိုမျိုးပေါ့တောင်းနေတောက်ဖလှယ်ပြီးတော့အဲနေရိုက်ပေးပါလားအာငါစဉ်းစားလို့မရဘူးအဲ့လိုမျိုးပေါ့နော်စဉ်းစားပေးတာလို့ဆိုတော့သူတချင်းနေလဲရိုက်ဖို့ရှိရဲဟုတ်ညီမတို့ကတော့သူ့တားရဲ့ကိုတားရဲ့လို့တော့မရှိပါဘူးအာသူအခက်အခဲဖြစ်နေတယ်သူရင်ဖွင့်နေတယ်ဆိုရင်ချိန်မီးရင်ဖွင့်နေညီမတော့တော်ယုံကတော့ကိုခံစားရတာလေအဲ့လိုမျိုးသူ့လည်းမြန်ပြောတယ်အာနင်းချိန်မီးငေါ့ရင်ဖွင့်လို့ရတယ်တိုင်မလို့ရတယ်ဒါပေမဲ့ငါခံယူထားတာကအာပျော်ရွှင်စရာစကားတွေကိုပဲအာကိုချစ်တဲ့သူကိုခင်တဲ့သူတွေကိုမျှဝေခြင်းနဲ့အာအပူလောင်နေကြတော့လေကိုတယောက်တည်းပဲခံစားပြီးတော့ဟိုချားလူကြအပူမကူးဆက်ချင်ဘောနော်အဲ့လိုမျိုးကိုအခက်ခဲကြုံတဲ့ခါကျရင်သူတတိထားမီးလို့မေးခဲ့ရင်တော့မှပြောတယ်အဲ့လိုမျိုးကိုကိုရိုက်သွားပြီးတော့ငါလိုခံစားနေရတယ်ဆိုပြီးတော့ရင်ဖွင့်လေတော့မရှိဘူးဟောအဲ့ဒါလေညီမကြော်ညာရိုက်နေနေအဲ့လိုမျိုးသူများတွေရိုက်ထားတာလေးသဘောကျတယ်ပေါ့နော်အဲကိုကိုရိုင်းလေတစ်တော့ကိုရိုက်ချင်တယ်ဘလို့ရိုက်ရမလဲမသိဘူးအဲ့လိုမျိုးဆိုရိုက်ကြည့်ကြည့်မယ်ဆိုပြီးရိုက်ကြည့်လိုက်တာပေါ့နော်ပရိတ်သတ်တွေချစ်ပေးကြရယ်ကြိုက်ပေးကြရယ်တွေ့တဲ့အတွက်လည်းအယံဝမ်းသာပါတယ်ဟောဇလန်တွဲရတော့ညီမအများကြီးတို့မြိုက်ထားဘူးပေါ့အခုဇလန်တွဲတစ်ခုလက်ခံထားတာပေါ့နော်အဲ့ဒါလေးတော့ရိုက်နေပေါ့အဲ့ဒါပါပဲဟိုနောက်ပိုင်းကတော့စီရဲရိုက်ဖို့တော့မရှိသေးဘူး။ဒီဟာကတော့ညီမတော့အရင်ကလေးကပြောခဲ့သလိုပေါ့မြန်မာဝတ်စုံကြတော့ကိုကိုကိုယုံကြည်မှုလည်းရှိရယ်။အာကိုကိုကို confident လည်းရှိပို့ပို့ပပလည်းဖြစ်တယ်။ဆိုတော့ဟိုတပပွဲပေါ်မူတည်ပြီးတော့ညီမတို့ဥမာဒီပွဲဆိုရင်လည်းတို့လိုချင်တဲ့ fashion ပုံစံမျိုးကိုတို့က reference ပေးတယ်။အဲ့ဒါဥမာညီမတို့ကစင်တူပုံစံလေးတွေကိုစီစဉ်ရတယ်။အဲ့လိုပဲတခြားပွဲတွေမှာလည်းတို့ logo ရောင်လေးတွေနဲ့တို့လိုချင်တဲ့အာတို့လိုမျိုးပုံစံမျိုးလေးတွေကိုညီမတို့ကစီစဉ်ပေးရတာဆိုတော့လေအဲ့လိုမျိုးဆိုတော့ဟိုညီမဝတ်စုံနဲ့တက်ရတဲ့ပွဲမျိုးဆိုလည်းညီမဝတ်စုံလှလှလေးနဲ့တက်တယ်ဝင်နော်အဲ့လိုမျိုးလေးတော့ရှိအောင်အော်နည်းနည်းလေးတော့နောက်ပိုင်းပေါ့ဟိုနည်းနည်းလေးအမာဘက်ကလေးကိုပေါ့နော်အဲ့လိုမျိုးတပုတ်လေးတွေရိုက်တဲ့အခါမှာအမာဘက်ကလေးတွေကိုနည်းနည်းလေးဟိုအကြံဉာဏ်ပေးတဲ့အတွက်ကြောင့်မလို့ညီမနည်းနည်းလေးချင်းကြည့်ကြည့်ရယ်ပေါ့နော်ဒါပေမဲ့ပရိသတ်တွေကကြောက်ကိုဟိုအမြဲတမ်းဟို QT ပုံစံလေးနဲ့ညီနေကြဆိုတော့တိတ်ပြီးတော့ဟိုကိုပုံစံနည်းနည်းလေးချိန်အောင်မှတိတ်ပြီးတော့သဘောမကျကြရလေးရှိရယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကြီးကြီးချင်းတော့ကြောင်းလဲလိုက်အဲ့လိုမျိုးလေးတော့လုပ်ကြည့်ရအောင်ပေါ့နော်ဘယ်လိုပြောမလဲရဲအများကြီးမတင်ဖြစ်တာပါညီမမအားတာလည်းပါတယ်ပေါ့နော်မအားရလည်းပါတယ်ပြီးတော့ဟိုဟိုဘယ်လိုပြောမလဲအလုံးရှုပ်နေအဓိကအလုံးရှုပ်နေတာပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ပြစ်သက်တရားကိုယ့်ဟိုတင်မှာအဲ့လိုမျိုးစောင့်မျှော်နေကြရအတွက်လည်းအရင်လဲဝမ်းသာတယ်ကိုယ့်ချစ်ပေးတဲ့သူတွေရှိတဲ့အတွက်ကြောင့်မလို့တက်နိုင်တဲ့လောက်တော့ညီမစူးစမ်းပြီးတော့တင်တာပေါ့